ကျွန်တော်တို့1996ရောက်ပွဲပေါ့လေအနေရရှိတော်တော်ပေါ့လေကိုစလဲများရဲ့ပေါ့လေဥက္ကဋ္ဌအနေနဲ့ထန်းဆောင်နေတဲ့ဒေါ်စန်းအနေနဲ့ပေါ့လေအခုနှစ်95မြောက်အရေးတော်ပုံ 25年秒，五月六，怎么五月六呢？怎么呢？伢伢就是说的，再要来的时候呢，红酒哎，肉来，怎么肉来，对，怎么来，咱们说怎么端呢？表姐那嘎了，怎么肉25年了，肉开来了的啦，那到现在吃开了，搞那伢拉拉，出来伢拉拉，搞那伢拉的哈，首先，比如端那条搞来，哎，搞那伢拉的。 ที่มารู้ติงงานซะพอรู้ช่วยยาเลยยาเลยยาเลยเนี่ยติงงานซะการีโอต้องดูแลน้องนาคยูเซตเตอร์น้องนาคตั้งที่เพื่อนคุณยูเพื่อนรู้ชิมาเลยเนี่ยชาบอยู่ก้องรู้จักเนี่ยสระว่าที่มารู้ไอ้คุณดูเลยตัวจุดบางสิ่งนี่แหละค่ะมาเอาพิเศษยาเลยไหมรู้ที่มาไม่รู้เนี่ย โอเคครับเนี่ยเจ้าเราปีเกเรบอลีส่วนแรกนั้นสักวันนี้ก็ทราบอยู่แล้วยังต้องเสียทีต้องเสียใจบอลีใช่ไหมมิวมาที่ยินดีแต่ยังได้ลืมมีอาเพื่อเรื่องการศึกษาอยู่ตัวศึกษาเกี่ยวกับอะไรไอ้ศึกษามาตัวเองต้องเบื่อใจกับอารมณ์บอลีสู้บ้างตัวชอบเชื่อไปไอ้อะไรนั้นปัตติบอลีทศนิยมบลูมีอาบอลีตัวบอดายาบอลีครับเนี่ยโอ้จม่าเย็นว่าตัวไลน์เนี่ยมีเพื่อเด็กแม่สามารถนี่ประมาณนี้นะนิสสัตว์สมุทรเนี่ยทำเรื่องมาไม่ได้นะจม่
ဟုတ်ကဲ့ခင်ဗျာအခုကျွန်တော်တို့ပေါ့လေလောစစ်စေပြည်သူလူထုကရောအတိုက်ခံရတာရောเนาะဒီကျွန်တော်တို့ဒီညွှန်ရတဲ့တိုင်းရင်းသားများလူမျိုးဖယ်ရဲကောင်စီရောတောင်းဆိုရဲမှာဘာပါလဲဆိုလို့ရှိရင်ကျွန်တော်တို့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပေါ့လေအဲ့ဒါကိုပြောင်းဖို့တောင်းဆိုနေတယ်တောင်းဆန်းစုကြီးကတလတွင်ပေါ့လေအားလုံးကလူလားမယ်ဆိုရင်ဖြစ်နိုင်နေဆိုတာပြောနေပါတယ်အဲ့ဒါန
in a mountain, the observer, Daw San San, the old body, Titanus, or Daw San San, the cold day. The Lochinus and the Lochinus, we send out a lab or the two of Tinanus, we send. Tinan, yellow, the man, you saw. Okay, ကိုနှစ်ထောင်ဆန်ငါးခုမှာကျွန်တော်မြန်မာနိုင်ငံမှာအထူးရွေးကောက်ပွဲလေးလုပ်မယ်လုပ်တဲ့အခါကျလို့ရှိရင်မလို့ဒီရွေးကောက်ပွဲမှာပါဝင်မဲ့အဖွဲ့တွေလည်းအတော်များမယ်ဟလာဒေါအောင်ဆန်းကြီးတို့အမျိုးသားဒီမိုကရေစီအဖွဲ့လည်းပါမယ်တိုင်းရင်းသားအဖွဲ့တွေလည်းပါမယ်ဟလာဒီလက်ရှိဘော်လေဒီစစ်တပ်ကိုလူလာတဲ့အဖွဲ့တွေလည်းပါမယ်စစ်တပ်ကလူတွေလည်းပါမယ်အဲ့လိုရင်ကိုယ့်အဖွဲ့ဘော
ဒီထဲမှာပါတယ်လူတွေကဟိုဒီဒီစံကျင်းမှာပြီးလို့ပါတော့ကြိုးကြပါတော့ဟုတ်ကဲ့အဒီကျမတို့နေရာနေနေရာနေပြတောင်းဆိုတဲ့နေရာနေဖြစ်စေခြင်းနဲ့လူနဲ့ဒီကျမတို့ပါတီကနေဖြစ်စေခြင်းနဲ့လူနဲ့အဲ့ဒီလိုမျိုးအခြေအနေတွေမှာဖြစ်ကြပါတယ်အဲ့တော့အကောင်းဆုံးကတော့ကျမတို့ဘက်ကအနယ်ဒီဘက်ကလည်းအကောင်းဆုံးလူတွေဖြစ်စေခြင်းနဲ့ ရတော့တကယ်လို့တိုင်းသားတွေကတိုင်းသားပဲမှာပေါ့လေဝင်းပြိုင်နေဆိုရင်ကျွန်တော်အနယ်ဒီကဟိုအနယ်ဒီနဲ့ကျွန်တော်ဆုံးနေပြီးတော့ချော့ပေးတင်တာကျွန်မခေါင်းထဲမှာရှိတာပြောတာပေါ့ဟုတ်ကဲ့အနယ်ဒီနဲ့ချော့ပေးပေါ့တိုင်းသားတွေဘယ်မှာတိုင်းသားတွေဖြစ်စေအမျိုးနဲ့လူလူကလည်းလူလားတဲ့လူတွေဖြစ်စေအဲ့ဒီလိုကျွန်မဖြစ်စေချင်ပါတယ်ကျွန်မတို့တွေအဲ့ဒီနိုင်ဒီနိုင်ဒီအထောက်အကူရ
general di boli, down a town, Sangaguma, you go boy, P.
ဖြစ်လာပြီးတော့ရင်အစိုးရတဲ့ပေါ်လာလို့ရှိရင်မော်လေကျွန်တော်တို့ဒီလက်စားမှုတွေပေါ့အခုရှိခဲ့ရင်းနှွားရှိခဲ့တယ်အတရားမဟုတ်တော့မှရှစ်ဆယ်90လောက်ရှိခဲ့တယ်လို့အပြားခံမှန်းနေကြတယ်အဲ့ဒီရုပ်ကောက်ပွဲပြီးတဲ့အခါမှာဒီလက်စားမှုတွေပျောက်သွားမော်လေဘယ်လိုများဝဲဒေါ်စန်းနေအချမ်းပေးခြင်းမော်လေခင်ဗျာဟုတ်ကဲ့ကျွန်တော်တို့လက်စားမှုတွေပျောက်သွားမှာဟိုရှင်းပြောမယ်ဆိုရင် Okay. ဟုတ်ကဲ့ခင်ဗျာအခုပေါ်လေးကျွန်တော်တို့ကဒီရှေ့ကိုကျွန်တော်ဒီမိုစီရရှိရေးနဲ့ပတ်သက်ပြီးတော့ရင်ကျွန်တော်တိုင်းရင်းသားစီလုံးညီညီ အားလုံးပေါ်ညီညီအတွက်ပေါ်လေအဲ့ဒီကိစ္စမှာကျွန်တော်တို့ကနေပဲဘယ်လိုများပေါ်လေဒေါ်စန်းနေနဲ့အကြံပေးခြင်းပါလေခင်ဗျာ ဟုတ်ကဲ့ခင်ဗျာအခုလိုပေါ်လေအသေးစိတ်ရှင်းပြတဲ့အတွက်ဒေါ်စန်းကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်